2023 winner goes to contestant number 21, Sumyatu. Okay, well, Mix Universe Taunggyi 2023 winner, contestant number 21, Sumyatu. Congratulations, Ba Nimali. ဒီကနေ့ညမှာရွေးချယ်ခံထားတဲ့အလှမယ်ဝင်နာချအုပ်ပါမစ်ယူနီဗာစ်မြန်မာ2023ပြိုင်ပွဲကြီးမှာကိုစားပြုအလှမယ်များအနေနဲ့ဝင်ရောက်ရှင်နိုင်ဝင်ရရှိကြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီမစီရန်လိုက်တဲ့အခါမှာမရှင်လာဝန်သာကြရပြီးတော့ကျွန်မဝင်လာရတာကျွန်မကြိုးစားမှုနဲ့ထိုက်တန်တဲ့အရာတစ်ခုလိုပဲထင်ပါတယ်ရှင်ရှင်မြန်ဝေးရတဲ့အတွက်လည်းကိုကိုဝင်ရောက်ပြီးတည်ဖြစ်
ပါရှင်ဒီနေ့ဗီဒီယိုလေးကိုလည်းလိုက်ရယ်ရှယ်လေးနဲ့အားပေးကြပါဦးတောင်းဆိုပါရစေရှင်. See you at @10missyou မြန်မာ channel လေးကိုလည်း subscribe လုပ်ပြီးတော့ကျွန်မရဲ့ဗီဒီယိုလေးကိုလည်းလိုက်ရယ်ရှယ်လေးနဲ့အားပေးကြပါဦးတောင်းဆိုပါရစေရှင်. See you at @10missyou မြန်မာ. Bye bye.